ဒီကားဒီအမိုးလေးတွေလေးဘက်ချအမိုးအုံးလေးဘက်ချအမိုးဟစ်ရူအမိုးတွေကို3ဆွဲကြည့်မယ်အရင်ဆုံး3ယူစားပြောင်းမယ်ပြောင်းလို့ရှိရင်အဓိကဒီအမိုးတွေကို extrude တဲ့အချိန်မှာလိုအပ်တာကတော့တပ်ပံအငယ်သီးဖို့လိုရဲတပ်ပံအငယ်သီးဖို့အတွက် move face ဆိုရဲ command အသုံးပြရမှာနော် move face ဆိုလို့ရှိရင်အခုသူက select face လို့ပြောတယ်အဲ့တော့ကို setting ကြီးနဲ့ face ကို select မှတ်မယ် enter ခေါက်မယ် base point ခေါက်ပြီးတော့ pose ဆွဲတင်မယ် enter enter ဆိုရင်ဒီမိုးလေးရပါတယ်အဲ့ဒီမိုးလေးအဲ့လိုပဲဒီမိုးကကြာတပ်ပိုင်းငယ် 65 ထည့်ပြရမှာနော် အဲ့တော့ ESD enter select object enter တပ်ပိုင်းငယ် D enter တပ်ပိုင်းငယ် 65 ပုံမှာ click ချလိုက်မယ် အဲ့တော့ဒီမှာလည်းအဲ့လိုပဲကျန်နေတယ် အဲ့တော့ဒီမှာတော့ခုနလိုမျိုး tool bar နေမခေါ်ဘဲနဲ့ command ခေါ်ကြည့်လိုက်မယ် solidedit solid edit ပြီးလို့ရှိရင် face မျက်နှာပြင်ကိုတင်ညာဆိုတော့ face enter ပြီးလို့ရှိရင် move ခုန move face လေအဲ့တော့ဒီမှာကျတော့ i face ကို move လုပ်မှာဆို move ပြီးလို့ရှိရင် select face ပြီးလို့ရှိရင် base point ကောင်းမယ် pose ဆွဲတင်မယ် enter နှစ်ချက်ခေါက်ပြီးရပြီအဲ့တော့ဒါလေးကို wire frame ပေါ့နော် ညာ realistic ကြည့်လိုက်မယ်လိုချင်တဲ့အမိုးတွေရပြီလေးဘက်ချအမိုးတွေအကုန်လုံးကိုဒီပုံစံနဲ့ဆွဲနိုင်ပါတယ်